တနေ့မှစူမန်ပြန်တော့မဲ့အချိန်မှာအမေသူ့နောက်ကလိုက်သွားတယ်။နှစ်ရက်အကြာမှာသူ့အလောင်းကိုတောထဲကရေလွှင်းပြန်နာမှာတွေ့ခဲ့တယ်။ရွာသားတွေကပြောကြတယ်။ဒီယောက်ကသူ့သွေးတွေကိုဆုပ်ယူသွားတာတဲ့။အဲ့ဒီတော့ကညတကောင်12နာရီလောက်ရှိပြီ။မီရာသူ့အခန်းထဲမှာအိပ်ပျော်နေခဲ့တာပါ။အဲ့ဒီအချိန်မှာပဲဖုန်းတန်ကတိတ်ဆိတ်မှုကိုဖြိုခွင်းပြီးတော့မြည်လာခဲ့ပါတယ်။မီရာအိတ်ချင်မှုတို့နဲ့ဘေးနားကစပွဲပေါ်မှာရှိတဲ့ဖုန်းကိုကောက်ကန်လိုက်တယ်။ဟယ်လိုဘယ်သူလဲရှင်။မီရာအန်ဒီပါသမီးရေ။သမီးအမေမရှိတော့ဘူး။ဆုံးသွားပြီ။မီရာလက်ထက်ကဖုန်းကလွတ်ကြမတက်ဖြစ်သွားခဲ့ပါတယ်။ခဏလောက်သူဘာမှမပြောနိုင်မင်းနဲ့မင်တက်နေခဲ့တယ်။တခါလုံးဝတိတ်ဆိတ်သွားပြီးသူ့ရဲ့အသက်ရှူတန်ပြင်းပြင်းကိုပဲပြန်ကြားနေရတယ်။ဘယ်တော့ကလဲဘလို့ဖြစ်တာလဲအနီ။အနီလည်းတခြားမသိဘူးသမီးရဲ့။ဘသူမှလည်းမသိနိုင်ကြဘူး။သမီးအမြန်လာခဲ့ပါဦး။မီရာတယောက်အဲ့ဒီနေရာမှာတင်တော်တော်ကြာကြီးကိုထိုင်နေခဲ့မိတယ်။သူ့ရဲ့မျက်လုံးတွေကဘာကုံမှမမြင်တော့သလိုဟာလာဟင်းလင်းဖြစ်လို့လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအဆက်အသွယ်ဖြတ်ထားခဲ့တဲ့အမေသူဘယ်တော့မှမတွေ့ကြင်ခဲ့သလိုအမြဲတမ်းကြောက်နေခဲ့ရတဲ့အမေဒီနေ့မှာတော့အဲ့ဒီအမေရဲ့တေဆုံးခြင်းသတင်းကိုသူ့မှကြားလိုက်ရပြီအမေရဲ့ထူးဆန်းတဲ့အကြည့်တွေအဲ့ဒီမှောင်မဲနေတဲ့အင်ကြီးအတိတ်တွေအားလုံးမိရရဲ့ခေါင်းထဲကိုဒလဟောပြန်ဝင်လာတယ်မိရာသူမရဲ့ခင်မိုရီတစ်ကိုအကြောင်းစုံပြောပြပြီးတော့နောက်နေ့မနက်မှာပဲ9နှစ်အရွယ်သမီးလေးအာနူကိုခေါ်ပြီးတော့ရွာကိုထွက်လာနေရတယ်ရွာလမ်းနေပေါ်မှာမြူတွေဆိုင်းနေတယ်လေလူထဲမှာစူထမ်းနိုင်ပြီးမိရရဲ့ရှင်ထဲမှာတော့ထူးဆန်းတဲ့အလေးပင်ကြီးတစ်ခုကိုခံစားနေရတယ်သူမတိတ်ဆိတ်နေခဲ့တယ်ရီတစ်ဟာမိရရဲ့အမေကိုတခါမှမမြင်ဘူးသလိုမိယာကလည်းသူမရဲ့အမေကြောင့်တခါမှမပြောပြခဲ့ဘူးနိုင်နေငယ်တွင်မှာပဲသူတို့အိမ်ရှိကိုရောက်လာခဲ့ကြတယ်ဆွေမျိုးတွေနဲ့ရွာသားတချို့ဟာခြံထဲမှာရက်နေကြတယ်အားလုံးရဲ့ကြည်တွေကမိယာစီမှာပါပဲအမေရဲ့အလောင်းကိုအိမ်ထဲမှာအဝေးဖြူနဲ့ပတ်ပြီးတော့ထားတယ်အဲ့ဒီနေရာမှာထူးဆန်းတဲ့အပုံးတစ်ခုကိုရနေတယ်လို့ပဲမိယာကတော့ဒီတိုင်းလေးပဲငြိမ်ပြီးတော့ရက်ကြည့်နေမိတယ်မျက်ရည်လည်းမရှိစကားတန်လည်းမထွက်အမေရဲ့အလောင်းကိုအကြာကြီးထားဖို့မသင့်တာကြောင့်ရောက်တာနဲ့တပြိုင်နက်တကြိုချင်းတဲ့ကိစ္စတွေကိုအမြန်ဆုံးဆောင်ရွက်လိုက်ကြတယ်။တပြေးပြေးနဲ့လူတွေလည်းအိမ်ပြန်ကုန်ကြပြီ။အခုတော့အိမ်ထဲမှာမီရာသူမရဲ့ခင်မွန်သမီးလေးနဲ့အန်နီပဲကြံတော့တယ်။အန်နီကအနီးနားရွာမှာပဲနေရဆိုတော့အဲ့ဒီမှာပဲတညပေးအိတ်ခဲ့တယ်။အဲ့ဒီအိမ်ကြီးကအတော်လေးကြီးပေမဲ့ညစ်ပတ်ပြီးနန်းစော်နေတာပါပဲ။နေရတွေပေါ်ကပင်းကိုအိမ်တွေတကားတွေရဲ့ကြည်ကြည်မြည်တမ်းတွေပြီးတော့တခုခုရဲ့အေးစိစိတ်အရေးတွေကသူတို့အနားမှာအမြဲရှိနေတယ်လို့မျိုးဒီလိုအိမ်မျိုးမှာနေရတာကအချိန်တိုင်းတယောက်ကစောင့်ကြည့်နေတယ်လို့ခံစားနေရတယ်။ဗီဒစ်နဲ့အာတို့ကအခန်းထဲမှာရှိနေကြပြီးမီယာကတော့ခြံထဲမှာအန်နီနဲ့အတူထိုင်နေတယ်။ညအချိန်ကောင်းကင်ကြီးကလုံးဝကိုတိတ်ဆိတ်နေခဲ့တာပါ။မီယာသမီးတခါလေးတော့မငိုဘူးနော်။အမေဆုံးသွားတာတော့သမီးမျက်နှာမှာမျက်ရည်တစ်စမ်းမှမရှိဘူး။သမီးသူ့ကိုတိတ်မုန်းခဲ့တာအနီးအမေပေါ်မှာကြောက်စိတ်တဲ့မုန်းစိတ်ကပိုကြီးနေတာဖြစ်မှာပါအမေကငငယ်တုန်းကဒီလိုမဟုတ်ဘူးသမီးတို့၃ယောက်သားတိတ်ပျော်ခဲ့ကြတာမမေအိမ်မှာရှိတဲ့အချိန်တိုင်းရဲတန်းတွေအိမ်ထဲမှာဟိန်းနေတာပဲဒါပေမဲ့တနေ့မှအမေလေထဲကနေအိမ်ကိုတိတ်နောက်ကျမှပြန်လာတယ်အဲ့ဒီနောက်ပိုင်းအမေလုံးဝပြောင်းလဲသွားခဲ့တယ်သူကငြိမ်နေတတ်တယ်တခါလေကြာရင်လေသမီးကိုစူးစိုက်ကြည့်နေတတ်တယ်ညဘက်ဆိုရင်ထလာပြီးတော့အိမ်ထဲမှာပတ်လျှောက်နေတာတခါလေသမီးကလေးနားမှာလာရက်နေတတ်တယ်သမီးသူ့ကိုတိတ်ကြောက်တာပဲအနီးရဲ့သူနေမကောင်းလို့ဖြစ်မှာပါသမီးရဲ့သမီးကအဲ့တုန်းကငဲသေးတော့နားမလဲခဲ့တာဖြစ်နိုင်ပါလေမဟုတ်ဘူးအနီးအမေကနေမကောင်းတော့မဟုတ်ဘူးသူနဲ့အတူအခြားတစ်ခုခုရှိနေတာမိရရဲ့အတန်ဟာတပြေးပြေးနဲ့တိုးသွားတယ်ဖုံးခွေထားတဲ့လိုဝါချက်တစ်ခုထွက်လာတယ်လို့မျိုးသမီးမှာစူမန်လို့ခေါ်တဲ့တငငချင်းတယောက်ရှိတယ်။တနေ့မှစူမန်ပြန်တော့မဲ့အချိန်မှာအမေသူ့နောက်ကလိုက်သွားတယ်။အဲ့ဒါကိုသမီးမြင်လိုက်တယ်။အဲ့နောက်စူမန်အိမ်ပြန်မရောက်တော့ဘူး။နေ့ရက်အကြာမှာသူ့အလောင်းကိုတောထဲကရေလွှင်းပြန်နာမှာတွေ့ခဲ့တယ်။ရွာသားတွေကပြောကြတယ်။ဒီယောက်ကသူ့သွေးတွေကိုဆုပ်ယူသွားတာတဲ့။ဒါဆိုသမီးမေလောက်တာလို့ထင်နေတာလား။
သမီးမြင်လိုက်တဲ့အနီအဲ့ဒီညကအမေလေတဲကပြန်လာတော့အမေရဲ့ပါဇက်မှာသွေးတွေပေးနေတာအနီရဲ့မျက်နှာဖြူလျော့သွားတယ်မိရရဲ့မျက်လုံးတွေကတော့တနေ့ရရမှာငိုင်းနေမိတယ်အဲ့ဒီညထဲမှာပဲပိတ်မိနေတယ်လို့မျိုးအဲ့ဒီနောက်ပိုင်းရွာထဲမှာနွားတွေလည်းခဏခဏပျောက်ကုန်တယ်အဲ့ဒီနောက်မှာသမီးဖျားသွားတော့ဖေဖေကသမီးကိုအန်နီတို့စီပို့လိုက်တာအမေကသမီးကိုတားဖို့တော့မကြိုးစားခဲ့ဘူးခဏလောက်တော့နှစ်ယောက်သားကြားမှာတိတ်ဆိတ်သွားတယ်ညကပိုမောင်လာပြီးလေတူထဲမှာလည်းအေးစိမ်လာတယ်အဲဒီနောက်သမီးဖေဖေလည်းဆုံးသွားတယ်အနေသမီးအမေကိုအတင်းခေါ်ခဲ့ပေမဲ့သူကတော့ညင်းခဲ့တယ်သူကပြောတယ်ငါ့ကိုတယောက်တည်းထားပါတော့တဲ့တခါတလေသမီးတွေးမိတယ်အမေကသမီးကိုတကယ်ကောချစ်ခဲ့ရဲ့လားလို့အနီဘာမှပြန်မပြောနိုင်နေဘူးမိယာတပြင်းရှည်ကြီးချလိုက်တယ်သူမရဲ့မျက်နှာမှာအရင်ကလိုပဲကနာမငြိမ်ဖြစ်နေတော့မှာပဲမိယာခဏကြာမှအိပ်ပျော်သွားခဲ့တယ်ညနေပိုင်းမှာမိယာအတန်တစ်ခုကြောင့်နိုးလာတယ်သူမရဲ့ဘေးနားမှာတော့ခင်မွန်းရောသမီးလေးပါမရှိတော့ပါဘူးအခန်းတော်ကနေတယောက်ယောက်ငိုနေတဲ့အတန်ကိုတိုးတိုးလေးကြားနေရတယ်ဒေချာကြည့်လိုက်တော့အမျိုးသမီးတယောက်ကျမ်းပြင်ပေါ်မှာမိယာကိုကြောပေးပြီးတော့ထိုင်နေတာပါရှင်မသူလဲအဲ့ဒီအမျိုးသမီးရဲ့ငိုတန်ကတဖြည်းဖြည်းနဲ့ပိုကျလာခဲ့တယ်အမေငိုတန်ကရုတ်တရက်ရက်သွားတယ်သူကလှဲ့မကြည့်ပဲပြောတယ်ဒီကနေထပ်သွားတော့မဟုတ်ရင်ဘာဖြစ်မှာလဲငါနှင်းသမီးကိုလှုပ်မှာမဟုတ်ဘူးအဲ့ဒီအမျိုးသမီးကတဖြည်းဖြည်းနဲ့လှည့်ကြည့်လိုက်တဲ့အချိန်မှာမိယာအသက်ရှူတန်နေရက်သွားတယ်အမေပဲအရင်တိုင်းထူးဆန်းတဲ့အပြုံးကြောက်စရာကောင်းတဲ့မျက်လုံးမိယာအကျယ်ကြီးအော်ဟစ်လိုက်ပြီးတော့နောက်တစ်စက္ကန့်လောက်မှာပဲဂရင်ပေါ်မှာနိုးလာတယ်။ဘာဖြစ်တာလဲမိယာ။ဘာလို့အော်တာလဲ။အိမ်မက်လို့လား။ဟုတ်တယ်အိမ်မက်တာပါ။ကျမအဆင်ပြေပါတယ်။အိတ်တော့နော်။မနက်ခင်းမှာမိယာအခန်းထဲကနေအာနုကိုတွားကြည့်တော့သမီးလေးကတယောက်ယောက်ကိုစကားပြောနေတယ်လို့မျိုးဖြစ်နေတယ်။အာနုသမီးဘယ်သူနဲ့စကားပြောနေတာလဲ။အဖွားနဲ့လေ။အဖွားနဲ့အန်နီကအပြင်သွားနေကြတာလေသမီးရဲ့။မဟုတ်ဘူးမမေအဲ့ဒီအဖွားမဟုတ်ဘူးဒီအိမ်မှာနေတဲ့အဖွားသူကသမီးကိုသူ့နားမှာထားကျင်တာတဲ့မိရတကိုယ်လုံးကြက်သိန်းတွေထသွားတယ်သူကအခုဘာမှလဲသူကအခုဒီမှာမရှိတော့ဘူးဒါပေမဲ့သူကအမမီရဲ့နောက်မှာရက်နေတာကြားလာပြီမိရချက်ချင်းပဲအခန်းထဲကိုလှည့်ကြည့်လိုက်မိပေမဲ့ဘယ်သူမှရှိမနေခဲ့ပါဘူးဒါပေမဲ့အရန်ကိုနန်းဟောင်နေတဲ့ပုတ်စော်နန်းနဲ့အနန်းတစ်ခုကအခန်းထဲမှာပြန့်နေခဲ့ပါတယ်တစ်စက္ကန့်လေးတော့အချိန်မဖြုံးတော့ပဲမိယာကအာနုကိုဆွဲပြီးဗီတစ်ရှူကိုအပြေးသွားလိုက်ပါတယ်ကျမဒီမှာမနေချင်တော့ဘူးအခုချက်ချင်းသွားမှဖြစ်မယ်မိယာဟာသမီးလေးကိုဖတ်ပြီးအဲ့ဒီအင်ကြီးကနေထွက်လာခဲ့တယ်မထွက်ခွာခင်အင်ကြီးကိုနောက်ဆုံးအချိန်လှည့်ကြည့်လိုက်တော့ဘရင်းပါဟောင်းကြီးထဲမှာသပင်ဖားလျားနဲ့အရိပ်တစ်ခုတွေ့လိုက်ရတယ်မိယာတီးလိုက်ရတာကအဲ့ဒီမျက်နှာဟာသူမရဲ့အမေနဲ့တူနေတာပါပဲဒါပေမဲ့ဒီတခါတော့ကြောက်စရာကောင်းတဲ့အကြည့်နဲ့မဟုတ်ပဲတိတ်ကိုဝမ်းနေနေတဲ့ပုံစံမျိုးအဲ့ဒီအရေးရဲ့နောက်ွယ်ကနေနောက်ထပ်မှောင်မဲနေတဲ့မျက်နှာတစ်ခုကပြုံးပြီးတော့ထွက်လာခဲ့တယ်။မိအားမျက်နှာတစ်ချက်ခတ်လိုက်တဲ့အချိန်မှာပဲအဲ့ဒီအရေးဟာပျောက်ကွယ်သွားတော့တာပါ။တခါမှမရှိခဲ့တဲ့လိုမျိုးပဲပေါ့။ဒီနေ့ရဲ့အပိုင်းလေးကတော့ဒီလောက်ပါပဲခင်ဗျာ။နောက်ရက်မှာအပိုင်းနှစ်စသိမ်းပိုင်းကိုတင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပြီးတော့မှဗီဒီယိုတစ်တဲ့နိုင်အမြဲတမ်းသိရအောင်လို့ဘေးရနိုတီကောင်းလုံးလေးကိုလည်းနှိပ်ထားပေးခဲ့ကြပါအောင်ခင်ဗျာအဆုံးထိ like ပါကြည့်ရှုပေးခဲ့ကြတဲ့တယောက်ချင်းဒီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ